မြန်မာနိုင်ငံဝါကျွေးချိန်မှာမင်္ဂလာဆောင်မယ့်ဇနီးမောင်နှံတွေအတွက်ဝယ်လ်ဒီအန်ဝူမန်ဖက်ရှင်ဖဲ2030ဆမ်ဒီပြပွဲကိုတော့2019ခုနှစ်ဩဂတ်လ23ရက်နေ့ကရန်ကုန်မြို့ဦးစားရလမ်းမှာရှိတဲ့တမရော်ခမ်းမမှာပြုလုပ်ခဲ့ပါတယ်။ဒီပြပွဲမှာတော့အဲ့ခံပွဲနဲ့ပတ်သက်ပြီးဝန်ဆောင်မှုတွေပြင်မင်္ဂလာသရိုတာမင်္ဂလာသရိုသမီးတွေအတွက်လိုအပ်တဲ့ပြင်ဆင်မှုတွေအဝတ်အစား
ုးပေါ့เนาะတနေရာထဲမှာသူတို့ ਨੇ ကိုက်ညီမဲ့ package ကိုဟိုဆုံးဖြတ်ပြီးတော့ခါရဲဝယ်လို့ရပါတယ်အဲ့ဒီအပြင်ကိုဒီမှာလာပြတဲ့ဒီ service တွေကလည်းပေါ့เนาะအကောင်းဆုံး package တွေကိုသူတို့အနေနဲ့ discount up to 80% လောက်ထိကိုချထားပေးပါတယ်ရှင်အဲ့တော့သူတို့အတွက်ဒီ short sale နေရော lucky draw တွေရောပေါ့เนาะအများကြီးခန်းစားခွင့်တွေရရှိမှာပါရှင်။ယခုပြပွဲဟာဝါကျွတ်ကာလမှာမင်္ဂလာဆောင်အခမ်းပွဲကိုကြိုတင်ပြင်ဆင်လိုတဲ့ဇနီးမောင်နှံတွေအနေနဲ့မင်္ဂလာဆောင်အတွက်လိုအပ်တဲ့ဝန်ဆောင်မှုတွေကိုအချိန်တုံးတွင်ဈေးတက်တက်တတာနဲ့တနေရာထဲမှာဝယ်ယူနိုင်မှာဖြစ်ပါတယ်။ပို့တဲ့အစဉ်အဆန်းများမြမရိုးရအမျိုးသမီးဝတ်ထည်များနောက်ဆုံးမော့ fashion နဲ့အသုံးဆောင်များခင်မီဆိုမင်္ဂလာဝတ်ဆောင်များစိတ်ဝင်စားဖွယ်ရာ fashion အသုံးဆောင်များကိုလည်း model များနဲ့ဝတ်စားစင်ရင်တင်ဆက်ပေးသွားပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီကုမ္ပဏီကပေါ့အဓိကကတော့ဒီ catering service လုပ်ပါတယ်ဒီ catering service ဆိုတဲ့ဟာကတော့ဒီကိုယ့်အိမ်မှာပဲဖြစ်ဖြစ်ကိုယ့်အပြင်မှာပဲဖြစ်ဖြစ်ပေါ့နော်ဟိုကြိုက်တဲ့နေရာတွေမှာအခန့်ကျွေးမွေးတွေလုပ်ချင်တယ်ဘလို့ occasion ပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်ချင်တဲ့ဝန်ဆောင်မှုကိုကျွန်တော်တို့ service ခေါ်ပုဂံခွဲရောက်တဲ့ equipment အစုံလင်ပြီးတဲ့အခါမှာဒီ service အစုံလင်ပေါ့အကုန်လုံးနဲ့ဒီလိုမျိုးဝန်ဆောင်မှုပေးတဲ့ service ဆိုအကိုတို့ကအဓိကလုပ်တာပါဟောလူအနေများပေါ်မှာပဲမူတည်ပြီးတော့သူတို့လုပ်ချင်တဲ့နေရာသူတို့လုပ်ချင်တဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့ဒီဝန်ဆောင်မှုတွေကိုလိုက်ပေးတဲ့ company တစ်ခုပါညီလေးဒုတိယကြိမ်မြောက်ပြသတဲ့ Wealthy and Women Fashion Fair 2017ပွဲမှာမင်္ဂလာမောင်နှံတွေအတွက်ကြိုတင်ပြင်ဆင်မှုတွေကိုမြန်မြန်ဆန်ဆန်ပြုလုပ်နိုင်အောင်ဩဂတ်စ်လအတွင်းမှာပြသခဲ့တာဖြစ်ပြီးပြာခံပေါင်း130ကျော်ကုမ္ပဏီပေါင်း100ကျော်ကပါဝင်ပြသထားတာလည်းဖြစ်ပါတယ်ဒီပြပွဲကိုတော့2019ခုနှစ်ဩဂတ်စ်လ25ရက်နေ့ကနေ28ရက်နေ့ထိ4ရက်တိုင်တိုင်ပြုလုပ်သွားမှာလည်းဖြစ်ပါတယ်